လူတွေစီးပွားပြတ်နေတယ်လူတွေအငတ်ပေးဆိုင်နေတယ်လူတွေဆင်းရဲနေတယ်မြတ်စွာဘုရားပြောတော့လူတွေကိုတနာတယ်ဆိုလူတွေကိုငဲ့ညာတယ်ဆိုမြတ်စွာဘုရားကလူတွေကိုတနာတယ်လဲပြောတယ်လူတွေကိုငဲ့ညာတယ်လဲပြောတယ်အခုလူတွေဒုက္ခရောက်နေတဲ့အချိန်မှာဘာဖြစ်လို့အလူခံနေတာလဲသိကောင်းတဲ့မိကုန်းနော်လူတွေဒုက္ခရောက်နေတယ်ငက်ပြတ်နေတယ်ဆင်းရဲနေတယ်မြတ်စွာဘုရားကတပည့်တွေခြံရံပြီးတော့အလူခံနေတယ်ဒါမြတ်စွာဘုရားကလူတွေကိုနှိပ်စက်နေတာပဲမြတ်စွာဘုရားကမေးတယ်မေးကုန်တော့သိကောင်းတယ်တိုက်ပြည်ပြည်သူပြည်သားတွေဆင်းရဲမွဲတေနေတဲ့အချိန်မှာအရှင်မယားမြတ်စွာဘုရားကတပည့်ပရိသတ်တွေနဲ့လှည့်လည်ပြီးအလူခံနေတယ်ဒါမြတ်စွာဘုရားဒါလူတွေကိုနှိပ်စက်နေတာမဟုတ်ဘူးလားလို့မြတ်စွာဘုရားကပြောတယ်မြတ်စွာဘုရားကပြောတယ်တခါကြီးတဲ့ငါတပိဋိဒဉာဏ်နဲ့ငါကြည့်တယ်။နော်တပိဋိဒဉာဏ်နဲ့ငါကြည့်တယ်တဲ့။ဟောဒီကဘာကနေနောက်လာမဲ့60နဲ့တကဘာအထိပြတ်တည်းပြောကြည့်ပါဘယ်နှကဘာအထိလဲ60နဲ့တကဘာနော်ဟောဒီကဘာကနေပြီးတော့ရေတွက်ကြည့်လိုက်တဲ့60နဲ့တကဘာလောက်အထိလှူလို့မွဲသွားတယ်ဆိုတာငါတယောက်မှမတွေ့ဘူးတဲ့။ဘုရားပြောတာနော်ဦးပဇင်းပြောနေတာမဟုတ်ဘူးနော်ဘုရားပြောနေတာလူလို့မွဲသွားတဲ့လူလူလို့ဆင်းရဲသွားတဲ့လူငါတယောက်မှမတွေ့ဘူးတဲ့လူလို့ချမ်းသာသွားတဲ့သူတွေပဲငါတွေ့တယ်တဲ့ဘုရားပြောနေတာနော်လူလို့မွဲသွားတာတယောက်မှမရှိဘူးလူလို့ဆင်းရဲသွားတာတယောက်မှမရှိဘူးတဲ့ပတ်ထားတဲ့လူတွေဆင်းရဲတယ်ဆိုတာလူလို့မဟုတ်ဘူးတဲ့အကြောင်း၈ခုရှိတယ်ဦးဇင်းတို့ပြဿနာပြောကြည့်ပါမနှခုရှိလဲ၈ခုရှိတယ်လူတွေဆင်းရဲတယ်ဆိုတာအကြောင်း၈ခုရှိတယ်။လှူလို့ဆင်းရဲတာမဟုတ်ဘူး။စောစောကဦးစေးပြောခဲ့တယ်နော်။မလှူတက်လို့ဆင်းရဲတယ်ဆိုတာပြောချင်နေတာ။နံပါတ်၁ရာဇတော်ဘယင်ကြောင့်ဆင်းရဲတာ။အလုံးပြောနံပါတ်၁ဘာကြောင့်ဆင်းရဲတာလဲ။နံပါတ်၂စောရာတော်တခိုးတက်။နံပါတ်၄ဘာကြောင့်ဆင်းရဲတာလဲ။တခိုးတများတွေကြောင့်ဆင်းရဲတာ။နံပါတ်၃အဲ့ကိမီးကြောင့်ဆင်းရဲတာ။နံပါတ်၃ဘာလဲ။မိဘအန္တရာယ်လေကိုချာပွင့်စုဆောင်ထားတဲ့ဥစ္စာတွေတည်တည်ချာချာမထိမ့်သိမ့်ဘူးဆိုရင်မိလောင်ထဲမှာပါသွားမှာပဲလေမိလောင်သွားရင်အကုန်လုံးကုန်ပဲဘာမှမကြက်နံပါတ်၄ကရေချောင်းတဲ့ရေဘေးအန္တရာယ်တွေစူနာမီလိုရေဘေးတွေတက်လာတဲ့အခါမှာအကုန်ပါအိမ်တွေလက်ဝဲလက်စားတွေရွှေငွေတွေလူတွေရဲ့အသက်တွေအကုန်ပါအဲကြောင့်ရေချောင်းနဲ့လူတွေဆင်းရဲဒုက္ခရောက်တယ်နော်နောက်တစ်ခုကဘာလဲဆိုတော့မြတ်စွာဘုရားကနော်ဒုပ္ပါယုတ်တာလို့ခေါ်တယ်စီးပွားရေးမလုတ်တက်လို့ဆင်းရဲတာတချို့စီးပွားရေးလုတ်တယ်နားမလဲဘူးမနားမလဲဘူးလုတ်တော့လုတ်တယ်လေကိုလုတ်တဲ့လုပ်ငန်းကိုမကျွမ်းကျင်ဘူးအရင်နေ့တည်းအကုန်ပြုတ်အမျက်မပြောနဲ့အရင်တော့ပြုတ်ကုန်တာအဲ့ဒါဘာဖြစ်လို့လဲဆိုတော့ဖះเจ้าမဟုတ်ဘူးကိုစီးပွားရေးမလုတ်တက်လို့အဲ့စီးပွားရေးတစ်ခုလုတ်တော့မယ်ဆိုရင်တိတိကျကျလေ့လာရတယ်အလိမ်မခံရအောင်တချို့အလိမ်ခံရတယ်တချို့အလိမ်ခံရတယ်နော်အော်ဒီတချို့ဆိုရင်လည်းနိုင်ငံခြားမှာလှုပ်သွားလုံးပဲအလိန်ခံရတယ်အများကြီးပဲဖျားနဲ့ဘာမှမဆိုင်ဘူးဒါနနဲ့ဘာမှမဆိုင်ဘူးမကျွမ်းကျင်တာလုပ်ငန်းမကျွမ်းကျင်တာလုပ်ငန်းမကျွမ်းကျင်တော့အလိန်ခံရတယ်မြေတွေဝဲတယ်သူများလိန်ရောင်းသွားတဲ့မြေတွေကိုရွှေတွေဝဲတယ်ရွှေအတုတွေလိန်ရောင်းခံရတယ်ကိုမကျွမ်းကျင်တာနော်အဲ့တော့ကိုမကျွမ်းကျင်တဲ့လုပ်ငန်းတစ်ခုကိုလုပ်တဲ့အခါကျတော့ချုံးတယ်ဖျားနဲ့ဘာမှမဆိုင်ဘူးဒါနလုပ်လို့မဟုတ်ဘူးအဲ့ကြောင့်ဆင်းရဲတယ်ဆိုတာအဲ့ဒါနောက်တစ်ခုကဌာနတော်ဝိကစတိလို့ခေါ်တယ်။ရှစ်ကတုန်းကဒီခေတ်လိုဘန်နေပါတယ်မရှိသေးဘူး။ဒီနေ့ခေတ်မှာတော့ရှားပွေစတောင်းလို့ရတဲ့ဥစ္စာကိုဘန်မှာထိုင်လုံးကျုံတယ်။ဒါတော့မှဘန်ကဒေဝါလီခံသွားရင်သွားပြီနော်။ဘန်ဒီဝါလီခံလိုက်ရင်ချုံသွားပြီမအားမရတော့။အဲ့တိုင်းပဲ။ဖျားတဲ့တုန်းကဘန်မရှိဘူး။ဘန်မရှိတော့ရွှေအိုးတွေကိုမြေကြီးမှာမြုပ်ထားကြတယ်။ရွှေအိုးတွေကိုမြေကြီးမှာမြုပ်ထားအဲ့တော့မြေကြီးမှာမြုပ်ထားတဲ့ဥစ္စာတွေကနေရာရွေ့တယ်။တခါတလေရေတိုက်စားပြီးတော့ရေနဲ့မျောပါသွားတယ်။မြင်ကမ်းပြီးပါလေ။အဲ့လိုမြုပ်ထားတဲ့ဥစ္စာတွေကနေရာရွေ့သွားရင်လည်းဆုံးချုံသွားတယ်။ဒီနေ့ခေတ်ဆိုရင်တော့ဘယ်မှာအပ်ထားတဲ့ဥစ္စာတွေဒီဝါလီခံသွားရင်ဆုံးချုံတယ်လို့ပဲပေါ့။နော်။ဒါမြတ်စွာဘုရားကဆင်းရဲမွဲတည်တယ်ဆိုတာလှူလို့မဟုတ်ဘူးဆိုတာကိုချင်းပြနေတာနော်။နောက်မြတ်စွာဘုရားကပြောတယ်။ကုလင်္ကာရောဆိုတာအမျိုးထဲမှာကိုယ့်ရဲ့မိသားစုထဲမှာ family ထဲမှာ
အတော့အဖြုံးကြီးတဲ့ပုဂ္ဂိုလ်ပါခဲ့လို့ရှိရင်လည်းမွဲတာပဲတဲ့ရှားတော့မလောက်ဘူးအမေဖေတွေကကုံယုံပြီးရှားတယ်တာသမီးကစီးပွားမလုပ်ဘဲနဲ့ဖြုံးနေတယ်အလေလိုက်နေတယ်ပောက်စားနေတယ်မူးယူးနေတယ်မိဘကရှေ့ကရှားတယ်နောက်ကတာသမီးကဖြုံးတယ်လင်ကရှားတယ်အမျိုးသမီးကဖြုံးတယ်အမျိုးသမီးကရှားတယ်လင်ကဖြုံးတယ်ဘလို့လို့ကြီးပွားမှာလဲအဲ့မိသားစုအဲ့လိုမိသားစုထဲမှာအတော့အဖြုံးကြီးတဲ့ပုဂ္ဂိုလ်ပါရင်လည်းမွဲမှာပဲတဲ့လူလုံးမွဲတာမဟုတ်ဘူးနော်အတုံးအဖြုံးကြီးတဲ့ပုဂ္ဂိုလ်ပါတဲ့မိသားစုငွဲမှာပဲမြတ်စွာဘုရားတရားတိတ်ကောင်းတာပဲနော်နောက်ဆုံးတစ်ချက်ကတော့အာနိစ္စဒါယမမြဲခြင်းသဘောတရားအရာလည်းဖြစ်တတ်တယ်တဲ့သင်္ခါရသဘောတရားအရာပျက်စီးချိန်တိုင်တဲ့အခါမှာပျက်စီးတာမျိုးတွေရှိတယ်တဲ့တချို့တချို့ပစ္စည်းဥစ္စာတွေကဆွေးသွားတယ်ပျောက်သွားတယ်နော်အဲ့ဒါတရားမမြဲခြင်းသဘောတရားတွေပဲဒါကြောင့်လည်းပဲတခါတလေလူတွေဒုက္ခရောက်တတ်ပါတယ်အဲ့တော့မြတ်စွာဘုရားပြောချင်တာကလှူလို့ဆင်းရဲတာမဟုတ်ဘူးလှူလို့ဒုက္ခရောက်တာမဟုတ်ဘူးတဲ့စောစောကပြောခဲ့တဲ့အချက်ချစ်ချက်ကြောင့်ဒုက္ခရောက်တာလို့မြတ်စွာဘုရားဖြေကြားတော်မူပါတယ်เนาะဒါကြောင့်ဦးဇင်းတော်တရားကမ္မတွေเนาะမြတ်စွာဘုရားရဲ့အဆုံးအမတွေကတိတ်ကောင်းတာပဲဒါကြောင့်တချို့ကပြောတယ်လေဟာမြန်မာနိုင်ငံဆင်းရဲတယ်မြန်မာနိုင်ငံမွဲဆင်းရဲတယ်ဆိုတာဒီလောက်ဘုန်းကြီးတွေများနေတာအလူတန်းတွေများလို့မဟုတ်ပါဘူးဖုန်ကြီးတွေကိုတကယ်လှူလို့ဆင်းရဲတာမဟုတ်ပါဘူးလှူတာကနည်းနည်းပျော်ပွဲရှင်ပွဲကများများเนาะပျော်ပွဲရှင်ပွဲကများများတရားရာဂိုင်လုံးမှာ20ရာဂိုင်လုံးလောက်ပဲတန်ဃာတော်တွေတုံးရတယ်ကျန်တဲ့80ရာဂိုင်လုံးကအပျော်အပါးတွေနဲ့ကုန်သွားတာဖြစ်ပါတယ်အဲကြောင့်ဦးဇင်းတို့ပြောနေတယ်လှူလို့မွဲတာမဟုတ်ဘူးလှူလို့မွဲတာမဟုတ်ဘူးမလှူတက်လို့ဆင်းရဲတာမလှူတက်လို့မွဲတာဒီလိုပြောလို့ရတယ်เนาะအေးဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားရှင်ရဲ့တရားဓမ္မတွေဟာတိတ်ကောင်းတာပဲဒီနေ့တရားကောင်းစဉ်ကဗုဒ္ဓဖြေကြားပြတနာများတဲ့နောက်ဦးဇင်းတို့ဓမ္မတွေဒီနေ့ခြောက်ခြင်းစရာတွေလိုက်နာစရာတွေအများကြီးပြောလိုက်ပါပြီเนาะဒါကြောင့်ဒီနေ့တချို့တရားထုတ်နေယူတယ်ယူတယ်ဆိုတာတချို့အဲ့ကလေးလူငယ်တွေမေးတယ်ဦးဇင်းကိုအရှင်မယားတရားထုတ်ရင်ယူတယ်ဆိုတာဟုတ်လားဆိုတော့မဟုတ်ဘူးလို့ဖယားဟောတဲ့တရားကိုအထုတ်ရင်မယူပါဘူးအယူတော်ပျောက်တယ်เนาะဖယားရဲ့တရားကယူစီတာလားအယူပျောက်တာလားအယူပြောက်တယ်ဦးဇင်းတို့ဒကာဒကာမတွေကြားမှုတယ်ပတာစာရီဆိုတာလေအဲပတာစာရီအဝတ်တော်မကန့်နိုင်အောင်ယူနေတာလေဟောဖခင်တရားနာတဲ့အခါမှာအယူပြောက်သွားတာပဲဒါကြောင့်ဦးဇင်းတို့ဖခင်ရဲ့တရားဒီမယူစေပါဘူးဖခင်ပြောတဲ့အတိုင်းအာမထုတ်ပဲနဲ့နော်အဲ့တော့ကိုနီးကိုဟန်နဲ့တီထွင်ပြီးတော့ခြောက်အားထုတ်တဲ့အခါမှာအဲ့ဒါဖခင်နီးမဟုတ်တဲ့အတွက်ကြောင့်စိတ်တရားနော်ဟိုရောက်ဒီရောက်ရောက်ပြီးတော့စိတ်ပြန့်လွင့်ပြီးတော့ယူတာပါနော်ဖရားတရားတိုင်းအထုံးရင်လုံးဝမယူပါဘူး။ဖရားတရားမဟုတ်တဲ့တရားတွေအထုံးရင်တော့ယူမယူမှာပေါ့နော်။အမှမခံနိုင်ဘူး။ဒါကြောင့်ဦးဇင်းတို့တရားအထုတ်လို့ယူတယ်ဆိုတာလုံးဝကျွန်တော်လက်မခံပါဘူး။ဖရားတရားဟာအလွန်သိမ်မွေ့တဲ့နုညံ့တဲ့အယူပြောက်တဲ့တရားဖြစ်ပါတယ်။